မကွေးတိုင်းဒေသကြီးကံကောမြို့နယ်အတွင်းစစ်ကောင်စီတပ်ကစစ်ကြောင်းထိုးဝင်ရောက်လာပြတဲ့နောက်အမျိုးသမီးတစ်ယောက်ကိုမဒိန်းချစ်တပ်ဖြတ်သွားတဲ့အပြင်အမျိုးသား9ယောက်ကိုလည်းတတ်သွားတယ်လို့ဒေသခံတွေကပြောပါတယ်။ဒီအကြောင်းကိုတော့စောပွေးကတင်ဆက်ပေးထားပါတယ်ရှင်။ကံကောမြို့နယ်အတွင်းမှာရှိတဲ့ရေရှင်ကျေးရွာတဲကူဇူလိုင်လ4ရက်နေ့ကအင်အား150နီးပါးခန့်ပါတဲ့စစ်ကောင်စီစစ်ကြောင်းဝင်ရောက်လာပြီးနောက်အခုလိုလူခွင့်ချိုးဖောက်မှုတွေကိုလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ဒေသအတွင်းမှာရှိတဲ့လူတယောက်ကပြောပါတယ်။မနေ့ကစပြီးမှသူတို့တရက်တရက်ဝင်လာတဲ့စစ်ကြောင်းကအခုရေရှင်ရွာကိုဝင်နေအဲ့ဒီမရင်းကျင်းတတ်တာတွေလည်းရှိတယ်။နောက်သူကလူ9ယောက်လောက်တော့တတ်လိုက်တယ်ပြောတယ်။တတ်ပြီးမှရွာတချို့ရွာအိမ်တချို့မီးရှို့တယ်တဲ့။နောက်အခုချောင်းခွာရွာကိုဝင်နေပြီ။ချောင်းခွာရွာဝင်နေပြီ။ဘာလုပ်နေလဲတော့မသိဘူးနော်။ဒီရက်ကလေးတယောက်ကတော့ခမောင်ထီးတဲ့အဲ့ဒါအကောင်လေးတော့သိတယ်။ဇာနဟာတော့မင်းကလေးတွေလည်းဘာသူကဝမ်းဒီပြေးလွားနေကြတော့လင်းတော့သိချာမပြောပြနိုင်ဘူး။တိုက်ပွဲတစုံတရာဖြစ်ပွားတာမျိုးမရှိပဲ။နယ်မြေရှင်းလင်းရေးဆိုတဲ့ကောင်းစီနဲ့စစ်ကောင်းစီစစ်ကြောင်းကကံကောင်းမြို့နယ်အတွင်းကရေရှင်ကျေးရွာတဲကိုဝင်ရောက်လာပြီးရွာသားတွေကိုဖက်စီတက်ဖြတ်သွားတာလို့ဒေသခံတွေကပြောပါတယ်။မနေ့ကမနေ့အစောကြီးကနေစပြီးတော့မှရှင်ရှင်ရွာကိုစစ်ကြောင်းစထိုးတာရှင့်အဲ့မှာအစောကြီးသူကအတင်းနဲ့တိဖောက်ပြီးတော့မှရွာထဲကိုဝင်တာအဲ့မှာရွာထဲကိုဝင်တော့ခါကြလို့ရှိရင်ရွာထဲမှာတွေ့တဲ့လူငယ်တွေနဲ့နောက်ပြီးတော့ဖုန်းကြောင်းမှာနေတဲ့အမျိုးသမီးတွေကိုဖမ်းတယ်လို့ပြောတယ်နောက်ပြီးကြတော့သူကအဲ့ဒီမှာဖမ်းပြီးတော့မှအမျိုးသား3ယောက်ကတော့အဲ့ဒီဖမ်းပြီးလို့သူတို့နေ့လယ်ပိုင်းမှာပဲတတ်လိုက်တယ်အမျိုးသမီးတစ်ယောက်ကတော့မရင်းချင်ပြီးတတ်လိုက်တယ်လို့ပြောတယ်ရှင်နော်နောက်ထပ်သူတို့ကအမျိုးသားနောက်ထပ်4ယောက်ကိုဖမ်းပြီးတော့မှတတ်တယ်လို့ပြောတယ်ရှင်အလောင်းနေရတော့ရွာထဲမှာပဲရှိသေးတယ်ရှင်ကျမတို့တို့ကလည်းသူတို့ကစက်ပေးရှောင်နေရတော့အဝေးမှာဆိုတော့ခါဒီအလောင်းတွေကိုတော့တွားပြီးတော့မကောက်နိုင်သေးဘူးရှင်မဒင်းကြီးအသက်ခံလိုက်ရတဲ့အမျိုးသမီးကအသက်26နှစ်အရွယ်ရှိဘူးကျွေးရသူကလေးမိခင်တူဖြစ်တယ်လို့သိရပါတယ်ရေရှင်ရွာသားတချို့ကကျွေးရဘုံကြီးကျောင်းမှာပုံအောင်ချိန်ခဲ့ပြီးတချို့ကတော့ဘေးလူရနေရာတွေမှာတိတ်ရှောင်နေကြရတယ်လို့ဆိုပါတယ်အဲ့ဒီစစ်ကောင်စီစစ်ကြောင်းကကျွေးရတဲ့ကနေတချို့ကိုလည်းမိရှုဖျက်ဆီးသွားတယ်လို့သိရပါတယ်ဒါအပြင်ဒေသခံရွာသား21ယောက်ကိုလည်းလူသားတိုင်းကအနေနဲ့ဖမ်းဆီးသွားတဲ့အပြင်ကလေးငယ်2ယောက်လည်းပျောက်ဆုံးနေတယ်လို့ဒေသခံတွေကပြောပါတယ်။ကံကောင်းမြို့နယ်အတွင်းကရေရှင်ကျေးရွာအပြင်6ချက်၊ရွှေဘူ၊နမ်ခါ၊ကုန်းရွာ၊မြင်သား၊ချောင်းခွ၊ရေလ၊တာစီနဲ့မွေ့လေကျေးရွာတို့မှာလည်းစစ်ကောင်စီရဲ့စစ်ကြောင်းဝင်ရောက်လှုပ်ရှားလာတဲ့အတွက်ရွာသားတွေကနှိစက်ရတောတောင်တွေထဲထွက်ပြေးတိရှောက်နေကြရတယ်လို့သိရပါတယ်။စူလိုင်လာတရနေ့တုန်းကလည်းကင်းနေလာတဲ့စစ်ကောင်စီအဖွဲ့ကိုကလေးကဘော်ကံကော CDF KKG ပူပေါင်းအဖွဲ့တွေကကံကောမြို့နယ်အတွင်းကရှုံးရှိရွာနဲ့အောင်မြင်ရွာကြားမှာတိုက်ခတ်ခဲ့ပြီးနောက်နှစ်ဖက်ကြားပစ်ခတ်တိုက်ပွဲဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ထားပါတယ်